အားလုံးပဲမင်္ဂလာပါအခုပြပေးမှာကြတော့ no problem ကိုပြပေးပါမယ်အဲ့တော့တို့တွေစဆွဲမယ်ဆိုရင်နောက်ချမ်းအနေစပြီးတော့ဆွဲပေးပါမယ်အဲ့တော့စဆွဲမယ်ဆိုရင်ဂုံမခါဂုံမခါကို16လက်မအစားသွင်းမယ်ပခုံးကို9လက်မအောက်ကို 3.6 လက်ပဲမတီအပေါ်ကို3လက်မအောက်ကို 1.4 အထဲကို 2.4 3လက်မနဲ့6စိတ်နဲ့ကိုဆက်မယ်ဂုံမခါကိုတဝက်ဝက်မယ်တူတဝက်ကနေမှာရင်ကိုအဆက်ချမယ်ပြီးတော့ရှင်မောက်ဘာလို့မလဲဆိုတော့မြင်မတက်တက်လေးထောင်ပေးထားမယ်မြင်မတက်တက်ထောင်ပြီးပခုံး6စိတ်ကနေမှာဂျိုင်းမြင်းလေးဆွဲပေးမယ်ဂျိုင်းကို3ပုံပုံပေးမယ်အောက်ဆုံးမှတ်ကနေပြီးတော့ရင်မြင်းဆွဲမယ်ဒုတိယမှတ်ကနေနောက်ရင်ကျဲမြင်းဆွဲမယ်ပခုံး6စိတ်ကနေမြင်မတက်တက်ထောင်မယ်နောက်ရင်ကျဲကို9လက်မှာရင်ကို10လက်မှာဂျိုင်းကို10လက်မှာနောက်ရင်ကျဲနဲ့ရင်မြင်းနဲ့ကိုပိတ်ကွင်းနဲ့ဆက်ပေးမယ်ခါးနေရာကနေခါးဖြည့်ကိုလက်မှာအစားသွင်းမယ်ရင်နဲ့ခါးနဲ့ကိုဆက်ပေးမယ်ရှင်းကွာမှတ်မယ်အောက်ကိုတလမဆင်းပေးမယ်သူတလမဆင်းတဲ့နေရာကနေမြင်ဖြောင်းဆဲမယ်ခါးနေရာကနေဖဲလေးစိတ်ညာလေးစိတ်ဒါဆိုရင်နောက်ချမ်းနောက်ချမ်းရပြီဆိုရင်နောက်ချမ်းနဲ့ပုံစံတူပေါ်မှာရှေ့ချမ်းပြောင်းမယ်ပခုံးကနေပြီးတော့မှလေးစိတ်ထပ်ဆင်းပေးထားမယ်ရှေ့ရည်ကျဲကိုလေးစိတ်ဝင်ပေးမယ်ပြီးရင်ရှေ့ချမ်းတိုင်းကိုဝိုက်ပေးမယ်ရှင်းကွာမှတ်မယ်ရှင်းထိတ်ချမယ်ရှင်းထိတ်ကနေမှမြင်ဖြောင်းဆဲမယ်ခါးနေရာကနေဖဲလေးစိတ်ညာလေးစိတ်ပေးအမတို့ကအုံကွက်ထဲမှာဖြစ်တဲ့အတွက်နိုးထောက်ကိုတလမထောက်အစာသင်ပေးထားမယ်ချိုင်းထောက်ကိုလေးစိတ်ထောက်အစာသင်ပေးပါမယ်အဲ့တော့ဒီမှာချိုင်းထောက်ကလေးစိတ်ထောက်နော်ချိုင်းထောက်ဒီလေးစိတ်နိုးထောက်ဒီတလမအဲ့တော့အဲ့ဒါပြီးပြီဆိုရင်အမတို့ကဒီမှာပခုံးကဒီပခုံးကနေပြီးတော့မှအထဲကို1.4ဝင်လိုက်မယ်အဲ့တော့ဝင်ပြီးအမတို့ဒီဘေးကိုလာမလဲဆိုရှေးရင်ကျဲထီကိုမြင်ထောက်ဆွဲပေးထားမယ်မြင်းချောက်ဆွဲပြီးအမတို့ကဒီမှာထားကို၄စိတ်စားပေးထားမယ်ဒီနေရာကို 0.4 စားပေးမယ် 0.4 စားပြီးဒီတစ်ခွဲနဲ့ဒီ၄စိတ်စားတာနဲ့ကိုလာဆက်ပေးထားမယ်လာဆက်ပြီးအမတို့ကဒီရှေ့ရင်ကျဲအနေမှာအောက်ကိုတစ်ခွဲဆင်းပေးထားမယ်အဲ့တော့အဲ့တစ်ခွဲနေရာပေါ့နော်ဒါတစ်ခွဲဆင်းလိုက်တဲ့နေရာအဲ့တစ်ခွဲဆင်းလိုက်တဲ့နေရာကနေပြီးတော့မှအထဲကိုဘလောက်ဝင်လိုက်လဲဆိုတော့တလမဝင်လိုက်မယ်ဒါဒီတစ်ခွဲဆင်းတဲ့နေရာနေမှာအထဲကိုတလမဝင်လိုက်တယ်အဲ့တလမဝင်တာနဲ့ဒီလေးစိမ့်နဲ့ကိုပိတ်ကွင်းနဲ့လာပြီးတော့ဆက်ပေးထားမယ်အဲ့ဒါဒီမှာပိတ်ကွင်းနဲ့လာဆက်မယ်နော်အဲ့ဒါဒီမှာပိတ်ကွင်းနဲ့ဆက်လိုက်မယ်ပိတ်ကွင်းနဲ့ဆက်ပြီးပြီဆိုလို့ရှိရင်အမတို့ဒီနော်ဒီဟာကိုပုံဖော်မယ်ဒီရင်ထိတ်ကနေပြီးတော့မှအောက်ကို3လမဆင်းပေးမယ်အဲ့ဒါဒီမှာ3လမဆင်းလိုက်မယ်ဒါစတိတိရသွားမယ်ရပြီဆိုရင်အမတို့ဒီရာနေပြီးတော့မှအနောက်ကို3လမဆုံးမယ်ရင်ထိတ်ကနေမှဒီကို3လမဆုံးမယ်အဲ့တော့အ3လမဆုံးလိုက်တာနဲ့အမတို့ကဒီမှာလာဆက်မယ်ဒီနေရာဆိုအမတို့ဒီမှာ၄စိတ်နော်ဒီ၄စိတ်စောင်းနေနေရအဲ့တော့အဲ့နေရာကနေမှအနောက်ကိုဘယ်လောက်ဆင်းလိုက်မလဲဆိုတော့1ခွဲဝင်လိုက်မယ်1.4အဲ့1ခွဲနဲ့ဒီ3လမနဲ့ကိုပိတ်ကွင်းနဲ့လာဝိုက်အဲ့တော့ဒီလိုဖြစ်သွားမယ်ဟုတ်နော်ပိတ်ကွင်းနဲ့လာဝိုက်မယ်ပေကွင်းနဲ့လာဝိုက်ပြီးပြီဆိုရင်ဒါတို့ကြတော့ဒီထောက်ထိတ်ကိုဒီမှာ3လမထိတ်အဲ့ထိတ်ကိုလာပြီးတော့ပေကွင်းနဲ့လာဝိုက်ပြီးမယ်မာဒီလိုမျိုးဖြစ်သွားမယ်ဟုတ်ပြီနော်အာပြီးပြီဆိုတော့မှဒီအောက်ကိုတစ်ခွဲလောက်ရှည်ပြီးတော့ဒီလိုမျိုးပြပြလေးလာပြီးတော့ဝိုက်ပေးထားမယ်ဒီနေရာကိုတစ်ခွဲရှည်လိုက်တာကဲဒါဆိုရင်မာလို့ဒီမှာပါလိုက်မယ်ဒီလေးစိတ်စင်းတာနဲ့ဒီတစ်ခွဲနဲ့ကိုပြန်ပြီးတော့လာဆက်လိုက်နောက်ဒီပခုံးထိတ်နဲ့အဲ့ဒါဒီညာကဒဲဖြစ်သွားမယ်အဲ့တော့ဒီညာကအမလို့ညှစ်ချပြန်မှာမလို့တော့ဘူးเนาะကဲဒါဆိုရင်အပိုင်းညာခွဲမယ်ဆိုရင်ပြီးဒီမှာစာပါဒီလိုလာဆက်မယ်ဒါဆိုရင်ဒါကအပိုင်း1အပိုင်း2အပိုင်း3အပိုင်း4ပြီးရင်ဒီမှာအပိုင်း5အလုံးမရှိကြ5ပိုင်းထွက်မယ်ကဲအဲ့တော့အမညှစ်ချလိုက်တော့မယ်ဟာပြီနော်အဲ့တော့ဒီမှာထောက်တွေကိုစာမယ်နော်ဒါခါတောက်လေးစားမယ်ပြီးရင်ဒီမှာအပိုင်း5ရေ1ကဲ2ကဲကိုဆွဲထုတ်လို့ရတယ်ဟာပြီနော်အဲ့ဒါဒီမှာဆွဲထုတ်လိုက်မယ်အဲ့ဒါဒီပိုင်းရမလို့တော့ကဲဒီမှာဒါဆိုရင်အပိုင်း5ဖြတ်ထုတ်မယ်ပြီးရင်ဒီမှာအပိုင်း1နဲ့2ကိုဖြတ်ထုတ်မယ်ကဲဒါဆိုဒီက3ပိုင်းရပါပြီအဲ့တော့3ပိုင်းရပြီဆိုဒီမှာထောက်တွေကိုဖြောင်းမယ်ဒီမှာဖားလာမယ်ဆိုတော့ no ထောက်အဲ့ဒါဒီမှာ no ထောက်ကိုတိမ်နဲ့ကပ်ပေးမယ်노다ပြီးရင်ပါလာမလဲဆိုတော့ဂျိုင်းတောက်အဲ့တော့ဒီမှာဂျိုင်းတောက်ကိုတိမ်နေကံမေဟုတ်ကဲ့နော်ကဲဒါဆိုရင်မလို့အပိုင်းတွေကိုဖြတ်ထုတ်တော့မယ်ပြီးရင်ဒီမှာရှီချမ်းရဲ့ဂျိုင်းပြီးရင်ဒါကဖေးချုပ်စာဟုတ်ကဲ့နော်ကဲအပီပီဆိုရှင်မလို့ဒီမှာအပိုင်းတွေကိုခွဲထုတ်မယ်
เนาะอ่ะဆိုရင်မအောင်ဒီမှာပါလာမယ်ဆိုဒီမှာပခုံးကဒါပုံမှန်ရှစ်ချမ်းလဲပင်ဟုတ်ပြီเนาะအဲ့တော့အရှစ်ချမ်းလဲပင်ကနေတစ်ခွဲတိုင်းမဲသွားပြီးတော့မှဒီမှာရှိရင်မှဒီလိုစောင်းပြီးတော့ညှက်ထားမယ်အဲ့တော့ဒီမှာအပိုင်းတစ်ပိုင်းထွက်သွားမယ်ပြန်ထားဆိုရင်ဒီမှာဒီလိုထွက်သွားမယ်နေဒီပြင်ငါဟုတ်ပြီနော်အဲ့ဆိုဒါလေးကအပိုင်း6ဖြစ်သွားမှာပေါ့ဟုတ်ပြီလားအဲ့ဆိုဒီမှာရှစ်ချမ်းကဒီလိုမျိုးဖြစ်သွားမယ်နော်ဒီနဲ့3 4 5 6အလုံးမရှိကြက6ပိုင်းထပ်ပါမယ်အခုမှဆွဲပြတဲ့အင်ဂျီပုံကဒီပုံစံလေးပါ